Hello အားလုံးပဲမင်္ဂလာပါဆက်ဆက် sharing corner ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်အခုဆိုလို့ရှိရင်wall လေးတွေဆွဲပြီးအတွက်ကြောင့်ဒီဘက်ကပုံလေးအတိုင်းပဲတကားပေါက်လေးတွေအပေါက်လေးတွေကိုဖောက်ပြပါမယ်တကားပေါက်လေးတွေကိုဆွဲဖို့ရအတွက် layer အသစ်ကိုထပ်ခေါ်ပါမယ် layer အသစ်ခေါ်ဖို့အတွက်ရိုက်ရမယ့် command က layer ဆိုပြီးတော့ layer enter ဆိုပြီးတော့ရိုက်လို့ရတယ် layer enter လို့ရိုက်လို့ရှိရင် layer property manager box ကြာလာလို့ရှိရင် layer အသစ်ပေးမယ် create new layer ဆိုတဲ့ဥစ္စာလေးကိုဒီအပေါ်မှာရှိတဲ့ icon လေးခုတွေကရှေ့ဆုံးဟာလေးကိုနှိပ်မယ်နှိပ်ပြီးသွားလို့ရှိရင် layer 1ဆိုပြီးတော့ layer အသစ်လေးတိုးလာမယ်အဲ့ဒီနေရာမှာ door ဆိုပြီးတော့နာမည်ပေးမယ်ဒီဟိုက door လို့နာမည်ပေးပြီးသားလို့ရှိရင်သူ့ရဲ့ color နဲ့ line type နဲ့ကိုရွေးလို့ရတယ် color ကိုတော့ဒီ white ကို white အတိုင်းပဲထားရမယ် okay တဲ့ဒီမှာ white ထားလို့ရှိရင်ကြတော့ဗောနော် white ထားလို့ရှိရင်ကြတော့ပြဿနာက print ထုတ်တဲ့အချိန်မှာပြဿနာဖြစ်လာမှာဆိုလို့ white မထားတော့ဘဲနဲ့အရောင်ကိုတခြားအရောင်ပြောင်းပြီးတော့ဆွဲမယ်ပြီးတော့လို့ရှိရင်တော့အရောင်ပြီးရင် line type ကတော့အဖြောင့်အတိုင်းပဲထားမှာဆိုတဲ့အတွက်ကြောင့် continuous ကိုမပြောင်းဘူး continuous တိုင်းပဲထားမယ် line weight ကလည်း default အတိုင်းထားမယ်ထားပြီးသားလို့ရှိရင် current layer ကို dot layer လေးမှာထားပြီးတော့ dot လေးတွေကိုလိုက်ဆွဲပါမယ် okay ပထမဦးဆုံးဒီ dot အကြီးဆွဲဖို့ရအတွက်သူ့ရဲ့နေရာသတ်မှတ်ပေးမယ်ပေါ့နော်ဒီနေရာလေးမှာတကားပေါက်တကမာကြီးထည့်မယ်ထည့်ဖို့အတွက်ဒီတကားသူ့ရဲ့ span ကကြတော့6ပေနဲ့မှ3လက်မရှိတယ် okay ဒီတကားကိုတော့4ပေဆွဲမယ်ပေါ့နော်4ပေဆွဲမယ်ဆိုလို့ရှိရင်4ပေဆွဲမယ်ဆိုလို့ရှိရင်ဒီ wall ကိုဖြတ်ပေးရမယ်ပေါ့နော်ဒီ wall ကို4ပေဟိုဘက်ကိုဆုပ်ပေးရမယ်ဆုပ်ပေးရမှာဖြစ်တဲ့အတွက်ကြောင့်ဒီ wall လေးကိုဆက်လက်ပေးမယ်ပြီးရင် hash ကိုပါတစ်ပါးလဲဆက်လက်ပေးမယ်ဆက်လက်ပေးပြီးတော့ဒီမှာသူ့ရဲ့ end point မှာပေါ့နော်ဒီလိုအတုံးလေးတွေပေါ်နေပေါ့နော်အတုံးလေးတွေပေါ်နေတဲ့အချိန်မှာဒီအလယ်တုံးလေးကိုသွားပြီးတော့ကလစ်တစ်ချက်ချမယ်ကလစ်တစ်ချက်ချပြီးသားလို့ရှိရင်ကျွန်တော်တို့ဒီဘက်ကိုရွှေ့ရင်လည်းရတယ်ညာဘက်ကိုရွှေ့ရင်လည်းရတယ်အခုကဘယ်ဘက်ကိုရွှေ့ချင်တာသူကယော့သွားချင်တာဆိုတော့ဒီဘက်ကိုရွှေ့မှာပေါ့နော်ရွှေ့ချင်တာဆိုလို့ဘယ်နှပေရွှေ့ချင်တာလဲ4ပေရွှေ့ချင်တယ်ဆိုလို့ရှိရင်4ပေအနာဆိုပြီးရိုက်ထည့်လိုက်မယ်ဆိုလို့ရှိရင်ဒီ dot က auto သူက4ပေရွှေ့ပြီးသားဖြစ်သွားမယ် okay ပြန်ပြပေးပါမယ်ဘောကိုဆက်လက်ပေးမယ် hash ကိုလည်းဆက်လက်ပေးမယ်ဆက်လက်ပေးပြီးတော့ဒီအတုံးလေး3တုံးရှိတာကိုမှအလဲတုံးကိုကင်မယ်အလဲတုံးနေရာမှာ click တစ်ချက်ချမယ်ချပြီးသားရင်ဘာမှလုပ်စရာမလို direction ပြရုံပဲเนาะညာဘက်ကိုပြလဲရတယ်ဘယ်ဘက်ကိုပြလဲရတယ်ညာဘက်ကိုပြမယ်ဆိုရင်တော့သူရှဲ့သွားမှာပေါ့เนาะဘယ်ဘက်ကို direction လေးပြပေးရုံပဲနှိပ်စရာမလိုဘူးပြီးသားလို့ရှိရင်4ပေရွှေ့ချင်တာမလို့စနစ်လေး48 enter ဆိုပြီးရိုက်လဲရတယ်4ပေ enter ဆိုပြီးရိုက်လဲရတယ်โอเคဒါဆိုလို့ရှိရင် wall ကိုတော့ဖြတ်လိုက်တာပေါ့နော်ပြီးသားလို့ရှိရင်တကားလေးဆွဲဖို့ရအတွက် rectangle တစ်ခုကြီးပါအောင်လေးတစ်ခုဆွဲမယ် REC enter ဆိုပြီးတော့ rectangle တစ်ခုဆွဲမယ် rectangle ဆွဲဖို့ရအတွက်တဲ့ဆွဲမယ်ဆိုရင်ပထမဆုံး line လေးတစ် line ဆွဲမယ်ပေါ့နော် reference line လေးပေါ့နော်ဒါပြီးရင်ပြန်ဖြတ်မယ် reference line ပြီးသားလို့ရှိရင် offset ရိုက်မယ်ပေါ့နော် offset ကိုကြီးပါအတွက်2လက်မ offset ရိုက်မယ်ဒီမှာဆိုလို့ရှိရင် reference line လေးကို2လက်မ offset ရိုက်မယ်ဆိုရင်သုံးရမယ့် command က o enter ပြီးသားလို့ရှိရင်2လက်မရိုက်ချင်တာမလို့to enter ပြီးတော့လို့ရှိရင် specify select object to offset ဆိုတဲ့အတွက်ကြောင့် object ကို select ပေးမယ်ပြီးရင်ဘယ်ဘက်ကိုရိုက်ချင်တာလားညာဘက်ကိုရိုက်ချင်တာရိုက်ချင်တဲ့ဘက်ကို click တစ်ချက်ချမယ်ပြီးရင် enter okay ပြန်ပြောပြပါမယ် o enter to enter select object ပြီးရင်ညာဘက်မှာ click တစ်ချက်ချ enter ဒါဆိုလို့ရှိရင်ဒါတော့ reference line လေးဆွဲတာပေါ့နော် reference line လေးရပါပြီဆိုလို့ရှိရင် rectangle လေးဆွဲပါမယ် REC enter ဆိုပြီးတော့ဒီဟာလေးကတော့တကားရဲ့ကြီးပေါင်လေးဖြစ်ပါတယ် okay ကြီးပေါင်လေးဟိုဘက်ကို copy ကူးမယ် copy ကူးဖို့အတွက် select object co enter ဆိုပြီးတော့ base point လေးကိုကင်မယ်ကင်ပြီးတော့ဒီဘက်မှာတွက်ချမယ်တွက်ချပြီးသားလို့ရှိရင်ဒီမှာပေါ့နော် level ကဒီအရှိက level နဲ့ဒီအပေါ်ကအိမ်မကြီးရဲ့ level မတူချင်တာအတွက်ကြောင့် level different ထားပေးမှာဖြစ်တဲ့အတွက်ကြောင့် line လေးတစ် line ဆွဲပေးပါမယ်ဆွဲပေးပြီးသားလို့ရှိရင်တကားရွက်လေးတွေဆွဲဖို့အတွက်
ဒီရဲ့ dimension လေးကိုတိုင်းပါမယ်အတွင်းခွင်ရဲ့ dimension လေးကိုတိုင်းကြည့်ပါမယ်3ပေ8လက်မဖြစ်တဲ့အတွက်ကြောင့် line လေးကိုသူ့ရဲ့တဝက်3ပေရဲ့8လက်မရဲ့တဝက်ကို line လေးတစ်ကြောင်းဆွဲမယ်3ပေ8လက်မဆိုတဲ့အတွက်ကြောင့်3ပေဆိုတော့စနစ်3နဲ့36ပေါင်း8ဆိုတော့စုစုပေါင်း52လက်မရှိတယ်52လက်မကိုတဝက်52လက်မရဲ့တဝက်ဆိုလို့ရှိရင်26လက်မဖြစ်တယ်အဲကြောင့်မလို့ဒီရှိတဲ့အတိုင်းအတာရဲ့တဝက်ဒီအရှိတဲ့အတိုင်းတာ3ပေ8လက်မရဲ့တဝက်22လက်မနဲ့ line လေးတစ် line ဆွဲပါမယ် line under 22 under ဆိုပြီးတော့ line လေးတစ် line ဆွဲလို့ရှိရင်22တစ် line ရသွားမယ်ပြီးတော့လို့ရှိရင်ဒီ line လေးကိုတစ်လက်မ offset ရိုက်မယ်တစ်လက်မ offset ရိုက်ဖို့အတွက် O under 1 under select object ပြီးရင်ကိုထားချင်တဲ့နေရာဘက်မှာ click တစ်ချက်ရှာ under ပြီးသွားလို့ရှိရင်တကယ်ရလေးဆွဲဖို့အတွက် cycle လေးဆွဲမယ် C under ဆိုပြီးတော့သူ့ရဲ့ center point ထားမယ့်နေရာကို click တစ်ချက်ရှာမယ်ပြီးရင် second point နေရာအတွက်ဒီနေရာလေးမှာသွားပြီးတော့ click တစ်ချက်ရှာမယ်โอเคဒါဆိုလို့ရှိရင်တကယ်ရလေးအတွက် cycle လေးဆွဲပြီးပေါ့နော်ပြီးရင်ဒီမလိုတဲ့ဟာတွေကိုဖြတ်မယ်မလိုတဲ့ဟာတွေကိုဖြတ်ဖို့အတွက်သုံးရမယ့် command က tr enter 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 ကိုနှစ်ချက်နှိပ်ရမယ်ပြီးရင်ဖြတ်ရှင်တဲ့နေရာမှာသွားပြီးတော့ click တစ်ချက်ရှာမယ်click တစ်ချက်ရှာမယ်ပြီးရင်ဒီဟာကိုသွားပြီးတော့ select ပေးပြီးတော့ delete နှိပ်ပြီးတော့ဖြတ်မယ်โอเคဒါဆိုတကယ်ရတစ်ချမ်းရပြီပေါ့နော်နောက်တစ်ချမ်းကိုပြန်ပြီးတော့ဆွဲပြပါမယ် line enter 22 enter enter 22ကဘာလို့ဆွဲရလဲဆိုတော့ခါကြတော့ဒီရဲ့အတွင်းတွင် dimension က3ပေ8လက်မဖြစ်တဲ့အတွက်ကြောင့်3ပေ8လက်မဆိုတော့3ပေက36လက်မပြီးရင်8လက်မထပ်ပေါင်းလို့ရှိရင်52လက်မ52လက်မရဲ့တဝက်26လက်မ sorry 26လက်မဆွဲရမှာဖြစ်ပါတယ် line enter 26 enter enter ဆိုလို့ရှိရင်26လက်မ line လေးတစ်လိုက်ရမယ်ပြီးရင် offset ရိုက်မယ် O enter 1 enter select object ပြီးတော့လို့ရှိရင် click တစ်ချက်ရှာ enter ဒါဆိုလို့ရှိရင်26လက်မကို offset line လေးတစ်လိုက်ဆွဲပြီးဆွဲရဖြစ်တယ်ဒါကို offset မရိုက်ဘဲနဲ့ copy ကူးရင်လည်းရပါတယ် CO enter ဆိုပြီးတော့ပြီးရင် direction ပြပြီးတော့1 enter ဆိုလို့ရှိရင်ဒါကတော့ copy ကူးတာပေါ့နော် copy ကူးချင်လည်းရတယ် offset ရိုက်ချင်လည်းရတယ်ဟုတ်ပါပြီပြီးရင် cycle enter နဲ့ swine လေးဆွဲပါမယ် C enter first point click second point click click ပြီးမလိုတဲ့နေရာတွေဖြတ်ဖို့ TR enter enter မလိုတဲ့နေရာလေးကိုသွားပြီး click တစ်ချက်နှိပ်မယ်ပြီးရင်နောက်တစ်နေရာမှာ click တစ်ချက်နှိပ်မယ်မလိုတဲ့ကျန်တဲ့ဒီအပိုင်းဖြစ်သွားတဲ့ object ကို select ပေးမယ် delete ကိုနှိပ်မယ်โอเคဒီမှာဘာလို့သေးသွားတာလဲဆိုတော့26ဆွဲရမှာကို22ဆွဲခဲ့တာမို့လို့သေးသွားတာဖြစ်တယ်ဒါကိုပြန်ဖြတ်ပြီးတော့ပြန်ဆွဲရင်လည်းရတယ်ပြန်မဆွဲချင်ဘူးဆိုလို့ရှိရင် mirror ခောက်လို့ရပါတယ် mirror ခောက်ဖို့အတွက် center မှာ reference line လေးတစ် line ဆွဲပါမယ်3ပေနဲ့မှ8လက်မအတွင်းခွင်က3ပေနဲ့မှ8လက်မဆိုတော့36 plus 8ဆိုလို့ရှိရင်စနေ36 44ကိုနှစ်နဲ့စားတော့22ကအမှန်ပါ22ကအမှန်ပါဆိုတော့ control z ဆိုပြီးတော့22လေးကိုပြန်ခေါ်မယ်ပြီးရင်ဒီဘက်ကမှားနေတဲ့ဟာလေးကိုဖြတ်မယ်ဟုတ်ပြီဒီဘက်ကတစ်ချောင်း mirror ခောက်မယ်ပေါ့နော် mirror ခောက်မယ်ဆိုတော့ reference line လေး center မှာ reference line လေးတစ် line ဆွဲမယ်ပြီးရင် mi and mirror command လေး mirror ခောက်မယ်ဆိုတဲ့အတွက်ကြောင့် mirror command လေးက mi enterလို့ပြီးသွားလို့ရှိရင် object လေးကို select ပေးမယ် select ပေးပြီးသွားလို့ရှိရင် enter ကိုခောက်မယ်ပြီးရင် first point ကို click နှိပ်မယ် second point ကို click နှိပ်မယ်ပြီးရင် enter လေးခောက်လိုက်လို့ရှိရင်ဒါကတော့ mirror ခောက်တာပါ okay ပြန်ပြောပြပေးပါမယ် mirror ခောက်ဖို့အတွက် line လေးတစ် line ဆွဲမယ် reference line လေးတစ် line ဆွဲမယ် reference line လေးကဒီသူ့ရဲ့ဆုံးတဲ့နေရာမှာရှိနေရမယ်ပေါ့နော်ပြီးတော့လို့ရှိရင် command က mi enter ပြီးရင် object လေးကို mirror ခောက်ရှင်တဲ့ object လေးကို select ပေးမယ်ပြီးရင် enter နှိပ်မယ်ပြီးတော့ရင် first point click second point click ပြီးရင် enter ခောက်လို့ရှိရင်သူ့ရဲ့ဒီဟိုဘက်တချမ်းရဲ့အတိုင်း mirror ခောက်ပြီးသားဖြစ်သွားမယ် okay ဒါဆိုလို့ရှိရင်ဒီကမာကြီးဆွဲပြီးပါပြီ
ဒီကမာကြီးဆွဲပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒေါအသေးလေးတွေဆွဲမယ်ပေါ့နော်ဒေါအသေးလေးတွေဆွဲဖို့ရအတွက်အခန်းထဲကိုဝင်တဲ့ဒေါဆွဲဖို့ရအတွက်ဒီကမာကြီးကို copy ကူးမယ် CO enter ဆိုပြီးတော့ဒီဘက်မှာ little digit နေရာမှာသွားပြီးချမယ်ပေါ့နော် okay ဟုတ်ပြီချပြီးသားဆိုလို့ရှိရင်ကျွန်တော်တို့ဒီတစ်ခါတော့အလွယ်လုပ်မယ်ပေါ့နော်ဒီဘက်ရှမ်းလေးကိုဖြတ်မယ်မလိုတဲ့နေရာကိုဖြတ်မယ်ပြီးရင်ဒီဟာလေးကို move ရွှေ့လိုက်မယ် enter နဲ့မူရွှေ့လိုက်ပဲပြီးရင်မလိုတဲ့နေရာလေးကိုဖြတ်ရှင်နေဆိုလို့ရှိရင်ဒီလေးကိုဆက်လက်ပေးပြီးတော့ဒီကနေပြီးတော့သွားကင်ပြီးတော့ဒီမှာသွားပြီးတော့ကလစ်ချလိုက်လို့ရှိရင်လည်းရတယ်ဒါမှမဟုတ်လို့ရှိရင်လည်းစောနာလိုပဲ TR enter နဲ့တစ်ချက်နှိပ်ပြီးရင်ဒီမှာသွားပြီးတစ်ချက်နှိပ်ဒါဆိုလို့ရှိရင်လည်းဒီ line လေးအတူ line လေးဖြစ်သွားဒါဆိုလို့ရှိရင်တော့တကားပေါက်ပေါ့နော်ဒီအခန်းထဲကိုဝင်မဲ့တကားပေါက်လေးတွေရပါမယ်ဒီတကားပေါက်လေးတွေကဒီတိုင်းဒီအခုဒီနေရာလေးမှာအပေါက်ဖောက်ရှင်နေဆိုရင်ဒီတကားပေါက်လေးကို rotate လုပ်ပေးရပါမယ် rotate လုပ်ဖို့အတွက် command က RO enter ပြီးတော့လို့ရှိရင် select object လေးကို select ပေးမယ်ပြီးရင် base point လေးကိုကင်မယ်ကင်ပြီးတော့လို့ရှိရင်ကိုကဒီ keyboard မှာ90 enter လို့ရိုက်ထည့်လို့ရှိရင်သူက90 degree တိုင်းလှည့်သွားမှာဖြစ်ပါတယ်အဲ့ဒါလေးကိုသွားပြီးတော့ copy ကူးမယ် CO enter ဆိုပြီးတော့ object ကို select ပေးမယ် CO enter ဆိုပြီးတော့ base point လေးကင်ပြီးတော့ CO enter object ကို select ပေး enter base point လေးကင်ပြီးတော့ဒီမှာသွားရှာပါမယ် okay ချပြီးတော့လို့ရှိရင်ကျွန်တော်တို့ဒီ wall နဲ့ hash နဲ့ကိုစောနာတင်ထားတဲ့ပြထားတဲ့အတိုင်းဒီ wall နဲ့ hash နဲ့ကို select ပေးမယ် select ပေးပြီးတော့ဒီအလဲတုံးလေးကိုကင်မယ်ကင်ပြီးတော့ direction လေးပြပြီးတော့ခါကြတော့ဒီကြီးပေါင်လေးရဲ့အစုံလေးမှာသွားပြီးတော့ကလစ်လေးချလိုက်လို့ရှိရင်ဒီ wall လေးကခြုံပြီးသားဖြစ်သွားမယ် okay ဒီဘက်ကအခန်းကိုဝင်ဖို့ပေါ့နော်ဒီဘက်ကအခန်းကိုဝင်ဖို့ရာအတွက်ကကြတော့ mirror ခောက်ပါမယ် mirror ခောက်ဖို့အတွက်ကြောင့်သူ့ရဲ့ဒီ column အစွန်းကနေဒီဘက် column အစွန်းထိ line လေးတစ် line ဆွဲမယ်ဆွဲပြီးသွားလို့ရှိရင်ကျွန်တော်တို့နောက်ထပ် reference line လေး center မှာ reference line လေးတစ် line ဆွဲမယ် reference line လေးပါဆွဲပြီးသွားပြီဆိုလို့ရှိရင်ကို mirror ခောက်ရှင်တဲ့ object ကို select ပေးမယ် object တွေအကုန်လုံးကိုလိုက်ပြီးတော့ select ပေးမယ် okay ဆက်လက်ပြီးသွားလို့ရှိရင် command က mi enter ပြီးရင် specify first point ကလေး second point ကလေး enter okay ဒါဆိုလို့ရှိရင်ဒီဘက်မှာ mirror ခောက်ပြီးသားရသွားမယ် mirror ခောက်ပြီးသွားရင် wall လေးတွေကိုစောနာတိုင်းပဲပြန်ပြီးတော့ခြုံမယ်ကလေးတစ်ချက်ချမယ်ဒီမှာသွားပြီးဆိုပြီးတစ်ချက်ချမယ် okay ဒါဆိုလို့ရှိရင်တော့ဒီဘက်ကတော့အခန်းပေါ့နော် bedroom ဖြစ်မယ်ဒီဘက်ကတော့ kitchen ခန်းဖြစ်မယ်ဒီမှာတော့ living room ပေါ့နော်ဒီမှာအခန်းဖြစ်မယ်ပြီးရင်ဒီနေရာမှာဖျားခန်းလေးဖြစ်မယ်ပြီးရင်တော့ဒီနားမှာ back and WC ဆိုပြီးတော့ကျွန်တော်တို့အခန်းဖွဲ့လေးတစ်ဖွဲ့ကိုထပ်ထည့်မယ်ထပ်ထည့်ဖို့အတွက် wall လေးဆွဲမယ်ပေါ့နော် REC enter နဲ့ specify first point ပြီးရင် second point ဆိုပြီးတော့ wall ဆွဲပြီးသွားရင်ဒီ wall layer ကဒေါရဲ့ layer ထဲမှာရောက်နေရပေါ့နော်ဒေါရဲ့ layer ထဲမှာရောက်နေရအတွက်ကြောင့်အနီရောင်ဖြစ်နေတယ်အဲ့ဒါကြောင့်မလို့ match လုပ်ပေးရမယ် MA enter ဆိုပြီးတော့ wall ရဲ့ layer ကို select ပြီးရင်ကိုပြောင်းကျင်တဲ့ object ကို select okay ဒီ wall ရပြီးသွားရင်ဆိုလို့ရှိရင် hash share ပါမယ် H enter hash share ပြီးဆိုလို့ရှိရင်လက်စောနာလိုပဲ match ယူမယ် select object second object ကို select ပေး okay ဒီမှာဆိုရင်ဒါကတော့ရေချိုးခန်းအိမ်သာပေါ့နော်ဒီရေချိုးခန်းအိမ်သာကိုအပေါက်ဖောက်ဖို့ရာအတွက်ဆိုလို့ရှိရင်လည်းစောနာကဒီခုနကျွန်တော်တို့ဖြတ်ခဲ့လိုက်တဲ့ဥစ္စာလေးကို copy ယူလိုက်လို့ရပါဘောเนาะဒီမှာဖြတ်ပြီးသွားပြီဆိုတော့ဒီဟာကိုပဲ copy ယူမယ် CO enter ဆိုပြီးတော့ copy ယူမယ် copy ယူပြီးသွားလို့ရှိရင်ကျွန်တော်တို့ rotate လှည့်ပေးရပါမယ်ဘာလို့လဲဆိုတော့အပေါက်ကဒီလိုမျိုးဖောက်မှာဆိုတော့ဗောနော်အပေါ်အောက်ဖောက်မှာဆိုတဲ့အတွက်ကြောင့်ဒါရဲ့ကလန်ဖြစ်နေတဲ့အတွက်ကြောင့် rotate လှည့်မယ် RO enter select object ပြီးသွားလို့ရှိရင်
base point ကတော့ကြိုက်တဲ့နေရာကိုကင်လို့ရတယ် specify base point ဆိုတဲ့အတွက်ကြောင့် base point ကင်မယ်ပြီးသွားလို့ရှိရင် direction ကိုလှည့်ချင်တဲ့ direction ကိုပြမယ်ပြပြီးသွားလို့ရှိရင်90 enter ဆိုပြီးရိုက်ထည့်လိုက်လို့ရှိရင်ရတယ်ပြင်မှုရွှေ့မယ် enter ဆိုပြီးတော့ဒီကနေရတောင်ဆုံးလေးမှာပဲသွားပြီးချမယ်ချပြီးသွားလို့ရှိရင် wall ကိုခြုံလိုက်မယ် okay ဒီမှာဆိုလို့ရှိရင်အခန်းဖွဲ့လေးတွေရဲ့တကားပေါက်ပြတင်းပေါက်ဆွဲတာရရသွားမှာဖြစ်ပါတယ်နောက်ထပ်ဗီဒီယိုလေးမှာဆိုလို့ရှိရင်เนาะ sorry တကားပေါက်ဆွဲပြီးသွားပြီပေါ့เนาะနောက်ထပ်ဗီဒီယိုလေးမှာဆိုရင်ဒီအရှိမrunner အတွက်လက်ရန်ဆွဲတာရဲ့လှေကားဆွဲတာလေးရဲ့ပြတင်းပေါက်ထထည့်တာလေးတွေကိုထပ်ပြီးတော့သင်ပြပေးပါမယ်အားလုံးပဲဆက်လက်ကြည့်ပြီးတော့လိုက်ဆွဲကြပါအောင်ရှင်အားလုံးပဲအဆင်ပြေကြပါစေရှင်